လူငေါ့အရင်လိုဘာလို့ခွေးမစိုက်တော့တာလဲဒီနေ့မှလည်းတော့ကြာရှိလို့ကြာငါတို့ယောက်ဒီနေ့တွေ့ရနောက်ဆုံးပဲဘာဖြစ်လို့ဟောပြရမှာလဲနေ့လိုမျိုးအချိန်မရှိတဲ့အမှုတွေလာတယ်ဆက်လို့ကတော့ဝါဆင်နေတယ်ငါအနုပ